မကွေးတိုင်းပွင့်ပြင်းပြုံးနယ်ဘိုကုန်းကျေးရွာနာကရေနှုတ်မြောက်တိမ်ကောင်းနေတဲ့အတွက်အခုနှစ်မိုးရွာဒီအမီရေနှုတ်မြောက်ဖော်ပေးဖို့ဒေသခံတွေကတောင်းဆိုနေကြပါတယ်ဒီသတင်းကိုဒေါက်ခင်မင်းစောပေးပို့ထားပါတယ်ပွင့်ပြင်းပြုံးနယ်ဘိုကုန်းကျေးရွာနာကရေနှုတ်မြောက်တိမ်ကောင်းနေတဲ့အတွက်မိုးထဲမှာရေရှည်ပြီးအဲ့ဒီဒေသကလေအိတ်ကနေရနေပါဟာမိုးစပါးစိုက်ပျိုးများဖြစ်နေတာကြောင့်ရေနှုတ်မြောက်ကိုဖော်ပေးစီခြင်းကြတာပါဒီဘိုတစ်ချိန်ကဒီဝန်းတိုင်းကောင်းတော့မိုးတွေว่าโมยคนเนี่ยคนนี้ปีนขึ้นทันซุยว่านี่ตรงอ่ะไอ้ซุยอ่ะมาดันิดตาว่ะไอ้นิดรู้สิเนี่ย3เนี่ย3เนี่ยတွင်มาโมပြတ်သွားတယ်เนี่ย3เนี่ยတွင်มาဒီရိုးရရဟွာရိုးလုံးနဲ့ယောက်သွားပြီးတော့တောင်သူတွေစိုးစိုးနေတာမတိတ်မရှိခဲ့ပါဘူးခုချိန်မှာဒီရိုးလုံးရေမြောင်းကြီးကော့နေတဲ့အတွက်ကြောင့်မလို့အဲ့မှာမိုးလေးညို့ကနေရွာလိုက်ရုံနဲ့အဲ့ဒီဓမ္မတွေရေတက်နေပြီးတော့ဒီဟွာရေတက်နေပြီးတော့ဒီဟွာရေဟာဒီ90စီတော့မှပဲရိုးလုံးနဲ့ပြန်ကြမသွားတဲ့အတွက်ကြောင့်မလို့တောင်သူတွေမှာတကျင်လွတ်တဲ့အထီအောင်စုံစုံနေတာမှုတွေရှိခဲ့ပါဘူး။မိုးရင်များတဲ့အချိန်မှာရေလုံးမြောင်းကရင်မထုတ်နိုင်တဲ့အတွက်လေလေရင်နဲ့နေရပါတယ်။ဘာလို့ရေကြီးကြီးလာမကောင်းရင်ကြောင့်ဒီမှာဒီမိုးလေးနေပါညှို့လာပြီဆိုတဲ့အချိန်ကစမိုးပေါက်ကျလာပြီဆိုရင်နေတော့တာပါပဲ။နေတဲ့အချိန်မှငါ90လောက်ထိသူညင်းနေတယ်။အဲ့တော့ကျွန်တော်ကောက်ပင်နေကအလုံးကုန်ပြပြီးတော့လုံးဝရေကြီးမြတ်ကြနေခဲ့ပါတယ်။လက်ရှိနေရာဒီမှာကလပ်ပဲဆိုင်ပြောကြပြီမဲ့မိုးစပါးမရတာ၈နှစ်လောက်ရှိသွားပြီလို့ဒေသခံတွေကပြောပါတယ်ဒီရေတုတ်ကတော့ငကွာကျွန်တော်တို့လက်သမားအစဉ်ဆက်အရာစီးခဲ့တဲ့အကျယ်ဝန်းတိုင်းဆိုရင်ကျွန်တော်တို့နေချင်းမျိုးမစီးခဲ့ပါဘူးအခုကျတော့နှွေလဲမိုးလဲနဲ့ရေတုတ်တရားကောလက်သမားတွေနဲ့အစစအရာပိတ်ဆို့ပြီးတော့နေတော့ကြကျွန်တော်တို့ဆယ်နှစ်ဒါကာလလောက်ပြည်နာများဆုံးဆုံးခဲ့ရပါတယ်တောင်သူတွေကတဲမြောင်းဌာနကိုအချိန်ချင်းတွားရောက်တင်ပြခဲ့တဲ့အတွက်2014ခုနှစ်ဆက်လာပိုင်းအကုန်ကအနေဆက်ပြီးအလျား6800ရှိတဲ့မြောင်းအတိုင်းကိုလာရောက်တိုင်းနာခဲ့ပေမဲ့အခုချိန်ထိတော့ဘာမှမထူးခြားသေးဘူးလို့လည်းပြောပါရယ်နှစ်စဉ်ရေနှင်းမြုပ်တဲ့တန်းကိုခန်းစားနေရတဲ့တောင်သူ40ကျော်ကလက်မှတ်ရေးထိုးမေးမြန်းထားချက်ကိုဝင့်ပြည်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအောင်မိုးညွန်ကနေတဆင့်ပြည်သူ့လွှတ်တော်ကိုတင်ပြသွားဖို့လဲစီစဉ်ထားကြောင်းဒေသခံတွေကပြောပါရယ်ကျွန်မခင်မင်းစောပါရှင်